ကျွန်တော်နှုတ်ဆက်တဲ့အနေနဲ့ငငယ်ရဆိုထားတဲ့သင်းလေးပါပဲနားတော့တာဆင်ပေးပါဦးเนาะ I need you.
ကျေးဇူးတင်ပါတယ်ပြုံပန်းတရားကကျွန်တော်ရဲ့မိတ်ဆွေဖြစ်တဲ့ကိုညွန့်ဝေကိုလည်းအထူးပဲလေးစားပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါပြီဗျအေးကျေးဇူးပါကဲကျွန်တော်ခွင့်ပြုပါအောင်နော်